ကျွန်တော်တို့နားလည်ထားမှာဒီဘာချောက်လုံးကိုလူတွေကမေးတာစာပေစီစီရင်2:50ကာလကြာပြီးတဲ့အချိန်မှာလုံးဝပျက်စီးသွားတယ်လို့ယူဆပါတယ်ချင်းချင်းစဉ်းစားတဲ့အလေးချင်းနေတဲ့အိမ်မှာပျောက်သွားတယ်လို့ထင်တယ်အဲ့ဒါမိဂါဝက်တွေဘယ်လောက်ရပါပြီလို့ပြောလို့ရှိရင်ကျွန်တော်တို့ဘယ်အလွယ်တကူမယုံဘူးဗျဒါပေမဲ့အဲ့ဒီဆန္ဒအားကြီးသွားပြီဆိုရင်တော့ကျွန်တော်နိုင်နေပါ လူတို့မှာလည်းဒီ education ဖို့အများကြီးလိုနေပါတယ်။ဒုစုံတော့တရင်းကြံနေများရှိနေတယ်ဆိုလို့ရှိရင်လူတို့ရဲ့ media literacy ကကျင်းတွေပေါက်တက်လာလိမ့်မယ်။